Told who the machine, Gitraza Chindi Miha, Trisanigo, Trune Titanic, Yaruri, Kanibare. Chetikaro, a young Pieta Netua, Tuha, Setuji Yarugu, Yavare. Sibirogale, Honjijo Yarugu, Yavare. A Chini Jalare Kamaro, Trisaniha, Trune Titanic, Yarukuzi, Yajavare. Tabime, Leye, Yoye, Miyegaro, Yarumiyadibo. Tichimawe. มีจ้าก็ปาပြောတယ်ဆိုတော့လိတ်ဟာတလက်မလောက်ကြီးလေးကိုအကြာကြီးတွားရတယ်ရုံကလည်းအရန်ကြောက်လန့်နေတယ်မိကလည်းအရန်တုံးပါတယ်ဒီတော့သူတို့ဟာသုံးဝင်တဲ့သူတွေဖြစ်တယ်အရေးမကြီးတဲ့သူတွေဖြစ်တယ်ဆိုပြီးတော့ပြောလာပါတယ်ဒီအကြောင်းကိုဂေတရာဇာချင်းတင်မင်းကြားသွားတဲ့အချိန်မှာတော့သူကပာပြောတယ်ဆိုတော့အဲ့ဒီလိုတော့ပြောလို့မရဘူးငါရဲ့အားလုံးသောခရိစံတွေဟာအရေးကြီးတယ်သူ့နေရာနဲ့သူ အတုံးဝင်ကြတယ်လိတ်ကိုတော့ငါတို့နေမြေရဲ့နေဆက်မှာထားမယ်ထားပြီးတော့မှသူ့ကိုကင်းပုံးဖို့ခိုင်းလို့ရတယ်အဲ့ဒါဆိုလို့ရှိရင်တော့ရန်သူတွေဝင်လာတာကိုသူသိနိုင်မယ်သူသိလို့ရှိရင်ရုံကိုတော့ဆက်သွယ်ရေးသမားဖြစ်ထားမယ်ဘာကြောင့်လဲဆိုတော့သူဟာအပြေးတန်တဲ့အအတွက်ဖြစ်တယ်မိကတော့အတန်အရန်ကျဲတဲ့အအတွက်ရန်သူတွေလာလို့ရှိရင်သူ့ကိုအော်ခိုင်းရမယ်သူဟာစီကြီးတစ်ဖွဲ့ဖြစ်နိုင်မယ်ဆိုပြီးတော့ပြောလာပါတယ် ဒီချိန်မှာပဲလေရောယုံရောမီရောဟာယာရုကိုစီရသွားပါတော့တယ်ဒါကကျွန်တော်ပြောချင်တဲ့ message အတွက်ကျွန်တော်ရှာထားတဲ့ story line လေးဖြစ်ပါတယ်ဒီအကြောင်းအရာတွေကနေပြီးတော့အခုဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်ကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့လူတိုင်းဟာအရေးကြီးပါတယ်လူတိုင်းဟာသူ့နေရာနဲ့သူအသုံးဝင်ပါတယ်လူတိုင်းမှာအရေးအချင်းတွေရှိကြပါတယ်အဲ့ဒီတော့ဒီဗီဒီယိုကြည့်နေတဲ့လူငယ်စဉ်းစားမှာကိုဟာမတော်ဘူးကိုဟာသူများတွေလောက် အစစ်မမြင်ဘူးသူများတွေလောက်မတွေးနိုင်ဘူးသူများတွေလောက်ပြင်ညာမတတ်ဘူးအဲ့ဒီလိုမတွေးပါနဲ့အခုဒီဗီဒီယိုကိုကြည့်နေတဲ့လူငယ်စီမှာလည်းအရေးအချင်းတွေရှိပါတယ်အဲ့ဒီအရေးချင်းတွေကလည်းသူများစီမှာမရှိတဲ့အရေးအချင်းတွေပါဒီတော့ကိုကိုကိုယုံကြည်ပါနောက်ပြီးတော့ကိုဟာအသုံးဝင်တဲ့သူကိုဟာအရေးကြီးတဲ့သူတယောက်အနေနဲ့ကိုကိုကိုတတ်မှတ်တာပါကိုလုံးနိုင်တာတွေကိုစဉ်းစားပါ ကိုမှရှိပြီးတော့မှတခြားသူတွေစီမှာမရှိတဲ့အရာတွေကိုချရပါဒါဆိုလို့ရှိရင်တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်ဟာအောင်မြင်တဲ့လူငယ်ဖြောရှင်တဲ့လူငယ်ချမ်းသာတဲ့လူငယ်ဖြစ်ပါလိမ့်မယ်ဒီအကြောင်းအရာတွေကနေပြီးတော့ကျွန်တော်ရဲ့လူငယ်ဟာအကျိုးတစုံတရားရတယ်ဆိုလို့ရှိရင်တော့ထုံးစံတိုင်းပဲ comment မှာ yes လို့ရေးပြပါအောင်ဒီဗီဒီယိုကိုဆုံးထိအောင်ကြည့်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့ကိုညာလေးအောင်ပါခင်ဗျာ